ရှိရဲ့ဘွားဘလောက်ကောင်းလိုက်တယ်ချင်းချင်းကကတွေးရင်နဲ့ချင်းတွေကောင်ကပြောင်းသွားဝယ်လည်းနမငင်းရင်နဲ့ပြန်ပြန်ရောက်နေစောင်းတညာចောင်းကရင်ခုန်ကနေတတိထိတ်နေခေါင်းစာဘယ်လိုပုံစံမင်းကလေးလဲထိတ်မရတဲ့အယုံတွေကလွင့်နေပြီဆွဲလန်းတယ်တရားလို့ဒီကျင့်တွေသည်ငါဘွားတစ်လျှောက်ခံစားချက်တွေဖြစ်တည်ခဲ့သူတွေပြောပြောမကောင်းဘူးလဲချက်တည်ပဲဆောင်ပေါ်မင်းတို့ baby လမ်းလို့လမ်းတွေကလည်းလမ်းလို့ရံကိုအချိန်နဲ့ပြီးဆိုလမ်းပေါ်အများကြီးရှိသေးတယ်ဟုတ်လား၄ရောင်၅ရောင်ရှိသေးတယ်ဟုတ်လားဟုတ်ကဲ့ကျွန်တော်တို့၅ရောင်ဟုတ်ပါရဲ့